ယောဇိနအနိကသတိယံပဗုဒ္ဓတာရမင်္ဂဇီဝိတံပိဗောဓိပေမတံအလေကမာနသောအဒါတိယိဝအဓိကသာဒါနပါရမိတတောပရံအပုရိသီလပါရမတိကံပိ သာမိတ္တိယောပယတမေကတံတမိကဒီပကံနမမယောဇိနောငါဘာမညောယံဟောမယောမတိတ်ရှင်သိသိဖြင့်နင်းနေခြင်းဖန်အောင်ပွဲခံ၍အောင်လာလွှဲသူအချင်းအောင်တော်မူမြတ်စွာဘုရားသည် အနိကသတိယတိနေသုံးလေးကဏ္ဍရေ၍ချင့်တွေးမလွယ်များကျွဲလာစွာဘဝဘဝလေးအသင်ချင်းနှင့်ကဘာတသိန်းတို့ကာလအတွင်း၌ဘောဓိပေမတောဘောဓိဉာဏ်ကြီးရွယ်တိုင်းပြည့်စုံဒုတိကတံပပိညုတရွှေဉဏ်တော်ကိုရယံစိတ်ထားလူလာတောင်းတတော်မူခြင်းကြောင့် ဗုဒ္ဓတရံကိုယ်တော်ယင်သွေးအသက်ပေး၍ခြေရဖြာစီသဲနှလုံးနှင့်ပမမီရသည်ဇာလီကနာစိန်တို့ကဲ့သို့သောသမိသာမရီဒေဝီတို့ကဲ့သို့သောဇနီမိဖယားနှင့်တကွဖြစ်သောအင်္ဂဇီဝီတံပိမဟာသွေးမဟာယီယာသယုတ်ကုန်အင်ကြီး၍ဖြိုးစီသဘေကုအင်္ဂါကြီးငယ်နှင့်တကွ လူဝဲအမြခေါ်မတွင်ကြောင်းအသက်တချောင်းကိုပင်တော်လီအလေကမာနသောငါသောငါသမီးငါဇနီးကငါဒီငါနှောင်းငါချင်ငန်းဒီငါသားရွေငါရွေငွေနဲ့ငါမီငါရငါဥစ္စာဟုတဏ္ဏမေးရှင်မပေးရအောင်ရမက်ပိတ်ပုံစိတ်နှလုံးမှာစိတ်သုံးတော်မူခဲ့သည်ဖြစ်၍ အာဓိကသာလိုရှိလာခြင်းလာကသိယုံမြမဟုအလှကံပုဂ္ဂိုလ်များတို့အားအတာတိယေဝသဗ္ဗညုညံရဖို့ယံဟုစိတ်တန်ဤသူပတ္တတုဖြင့်သဗ္ဗညုညံရဖို့ယံဟုစိတ်တန်ရှေပြေတရာရှိ၍လှူပေးတော်မူခဲ့သည်သာလင်းဒီဒါနပါရမီအပြသုံးလီဒါနပါရမီတော်များကို၎င်း ဝါဒနာပါရမိဒါနပါရမိဒါနဥပပါရမိဒါနပါရမတာပါရမိတိဟုသောပြသုံးလီဒါနပါရမိတော်မြတ်ကို၎င်းတတောပရံတို့ဒါနပါရမိမှတမျိုးတခြားဓမ္မပါလင်ဖြစ်သောသီလပါရမတိကံပိသီလပါရမိနိက္ခမပါရမိပညာပါရမိဝိရိယပါရမိ ခန္ဒီပါရမီသစ္စာပါရမီမေတ္တာပါရမီအဒိဋ္ဌာနပါရမီဥပေက္ခပါရမီတိဟူသောပါရမီတော်မြတ်အပေါင်းကို၎င်းအာဘူရိသဗ္ဗညုညံယဖို့ယံဟုစိတ်တန်ဤသူတတတုဖြင့်စေဖို့ဖြစ်ခြင်းတော်မူခဲ့လေပြီဒါသာတို့ပါရမီစေပါအကျေပွားကအပြာ၃၀နှုတ်မလွယ်တို့၏ ဧရိယတဇွန်တဇမကြံရအောင်လောင်းကကုံလုံးပြည့်စုံတော်မူခြင်းကြောင့်ဧကတံပြမနတ်လူသုံးပုံသူတွင်မြေသူမြမရှင်အမရှင်နိုင်မတုအမတုနိုင်သည့်အမြခံမှုပုဂ္ဂိုလ်တို့ရဖြစ်သောဥပါယတံစူကြီးပွင့်စေခါတံပြေဟုပါရမီတော်နှုတ်ပင်ဆောင်၍ရောက်တော်မူကြီးရောက်တော်မူခဲ့လေပြီဝါရောက်တော်မူသောကြောင့် ဧကတိပကသမထေကမမြင်ပေသံသရာရရောတမျိုးဤမြောက်ခရသည်လူရောနဘာပြမမရှင်သတ္တဝါခမင်းတို့ဤဝဆင်းခုမိယာတခုတီသောကိုင်းကျွန်ကြီးတပွဲလီဖြစ်တော်မူတသောဒါစီနံငါဘာမညွအယံဟောငောမယုံမတေရှင်သိသိဖြင့်နေနေခြင်းဖန်အောင်ပွဲခံ၍ အောင်လွှင့်တို့ထောင်းတော်မူမြတ်စွာဘုရားကိုမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြကုန်သောတို့များစွာငါကန္တာကိုသူငါသမုတ်အကျွန်ုပ်တို့သည်နမမကာယဝစီမနောကြည်လျက်အေသလီညိုလျိုးလဲအုံမိုး၍ရှေကိုဥညွကြပါကုန်ဤမြတ်စွာဘုရား
نما ما كو نو نلون بون با بيان بيو ما غو ليا يوي كاي دو ميان نو لي اوم بو يوي شي كو اونيو جا با كون اي ميت سوا بيا